သခင်ရဲ့မျက်မှောက်တော်ထဲကနေကြိုဆိုပါရယ်ဒီနေ့ထုံးကပတ်တော်ကျွန်တော်ဝင်ခဲ့ခြင်းပါတယ်ကျွန်တော်ဝင်ခဲ့မဲ့ကောင်းစဉ်ကတော့ဆုံးရှုံးခြင်းတဲ့ကဖျားခိုတန်ဆိုတဲ့ကောင်းစဉ်အောက်ကနေကျွန်တော်ဝင်ခဲ့သွားမှာဖြစ်ပါတယ်ကျွန်တော်တို့ကိုဖျားသခင်ကပယ်ချိန်မှာစကားပြောတတ်တယ်ဖျားသခင်ကလူတွေဘယ်လိုမျိုးကြုံတဲ့ချိန်မှာစကားပြောတတ်လဲဆိုရင်လူတွေတော်တော်များများဆုံးရှုံးနေလို့ကိုယ့်ကိုယ်ကိုခံစားတဲ့ချိန်မှာဖခင်ကအဲ့ဒီလူတွေကိုစကားပြောတဲ့ဖခင်ရှင်ဖြစ်ပါတယ်။ကျွန်တော်တို့ကျမ်းစာထဲမှာအတူတကွဆုံးရှုံးခြင်းထဲမှာရောက်တဲ့လူတွေကိုဖခင်ကဘယ်လိုမျိုးစကားပြောလဲဆိုတဲ့အရာကိုကျွန်တော်တို့နှုတ်ကပတ်တို့ထဲကနေကျွန်တော်အနည်းငယ်ဝင်ကားသွားမှာဖြစ်ပါတယ်။အတူတကွကျွန်တော်တို့ကျမ်းစာတစ်ပိုဒ်ဖတ်ရအောင်။မိခာခန်းကြီးလေးအပိုင်ရဲ့တဆယ်ကနေဆက်တည်အထိကျွန်တော်တို့အတူတကွဖတ်ရအောင်။ထာဝရဘုရားကလည်းတင်းဒီပင်ပန်းစွာမလို့ကြီးပွားစေခြင်းကလည်းမပြုစု။တညာချင်းတွင်ပေါ့၍တညာချင်းတွင်တည်သောကျက်စုပင်ကိုနှမျောတည်တကားငါသည်များစွာသောတရိစ္ဆာန်တို့ကိုမဆူကိုယ့်လက်လင်ကြားလက်နှင့်လက်ဝေးဖက်ကိုများပိုင်းခြား၍မတည်သောသူတသိန်းထပ်တောင်းမကလူများသောနိနဝေမျိုးကြီးကိုငါနှမျောတင့်ဒီမဟုတ်တော့ဘူးမိန့်တော်မူ၏အာမင်ဖခင်ကယောနာရဲ့အသက်တာထဲမှာပါကိုပြတာလေဆိုရင်သူ့ရဲ့နှလုံးသားကိုပြတာတာဖြစ်တယ်ယောနာဘလူမျိုးဂျုံတဲ့အချိန်မှာဖခင်သခင်ကစကားတော်ပြောလေဆိုရင်သူ့ကိုသူဆုံးရှုံးတယ်လို့ထင်တဲ့အချိန်မှာဖခင်ကသူ့ကိုစကားတော်ပြောတာဖြစ်ပါတယ်တကယ်တော့နိနဝေမြို့မှာရှိတဲ့လူမျိုးတွေကိုပရောဖက်ယောနာကအင်မတန်မှမုန်းတာဖြစ်ပါတယ်သူတို့နောင်တရဖို့သူတို့ပြန်ကောင်းစားလာဖို့ဖခင်သခင်ပြန်ထဲလာဖို့ယောနာမှာစေတနာလုံးဝမရှိပါဘူးဒါပေမဲ့ဖခင်သခင်ကယောနာကိုပါလို့စေလေဆိုရင်အဲ့ဒီနိနဝေမြို့မှာရှိတဲ့သူတွေကိုတရားတော်ဟောခိုင်းတယ်သူတို့နောင်တပြန်ရပြီးတော့ဖခင်သခင်ဖက်မှာသူတို့ပြန်ထဲလာဖို့ရန်အတွက်ဖခင်ကသူ့ကိုတရားတော်ဟောခိုင်းတာဖြစ်ပါတယ်။ယောနာကပါလို့လေဆိုတော့ဖခင်ကနိနဝေမြို့ကိုတွားခိုင်းတယ်။သူကဘယ်ကိုတွားလဲဆိုတော့တာရှုမြို့ကိုတွားလိုက်တယ်။အဲ့ဒီအချိန်မှာယောနာရဲ့အသက်တာထဲမှာပါကိုကြုံတွေ့လာရလေဆိုရင်မုံတိုင်းတန်ကိုရင်ဆိုင်လာရတာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့အားလုံးတည်ပြီးသားဖြစ်ပါတယ်ယောနာဟာရေထဲမှာပြစ်ချခြင်းခံရတဲ့အဲ့ဒီအချိန်မှာငါးကြီးရဝမ်းထဲရောက်သွားတဲ့အချိန်မှာဖခင်သခင်ကိုဆူတောင်းနေအဲ့ဒီအချိန်မှာဖခင်ကငါးကြီးကိုအမိတ်ပေးပြီးတော့ဂုံးပုတ်ကိုပြန်အန်ခိုင်းတယ်အဲ့ဒီအချိန်မှာယောနာကနိနေဝေမြို့ကိုပြန်သွားပြီးတော့တရားပြန်သွားဟိုးတယ်အဲ့ဒီအချိန်မှာနိနေဝေမြို့မှာရှိတဲ့သူတွေကဘလူမျိုးလူတွေလဲဆိုရင်အင်မတန်မှကြံတန်းတဲ့သူတွေအင်မတန်မှယုံမာတဲ့သူတွေဖြစ်တယ်အင်မတန်မှဆိုးရွားတဲ့ဆိုးသွင်းတဲ့လူတွေဖြစ်ပါတယ်ဘလို့မှလူအနေနဲ့ကြီးမယ်ဆိုရင်ခွန့်လွတ်ဆရာမကောင်းတဲ့သူတွေဖြစ်ပါတယ်ဒါပေမဲ့ဖခင်ကလူသားအလုံးအပေါ်မှာချစ်ချင်းမြတ်တာဂယုဏနဲ့ပြည့်စုံတဲ့ဖခင်ဖြစ်ပါတယ်ကောင်းသောသူမကောင်းသောသူအလုံးအပေါ်မှာတကယ်ပဲကျမ်းစာထဲကပါပြောလဲဆိုတော့ခွေးချချင်းမရှိဘဲနဲ့နေကိုအတူပူစေတယ်မိုးကိုအတူရွာစေတယ်လို့ကျမ်းစာကပြောတာဖြစ်ပါတယ်အဲ့ဒီအတိုင်းပဲအင်မတန်မှဆိုးသွင်းတဲ့နိနဝေမြို့မှာရှိတဲ့သူတွေကိုလည်းဖခင်ကပါလို့လေဆိုတော့သူတို့အပေါ်မှာသူ့ရဲ့ချစ်ချင်းမြတ်တာရှိတယ်ဖခင်ကအဲ့ဒီနိနဝေမြို့အပေါ်မှာသူ့ရဲ့ကယူနာနဲ့လွန်ချုံထားတာဖြစ်ပါတယ်အာမင်အဲ့ဒီအချိန်မှာဖခင်ကသူတို့နောင်တပြန်ရလာပြီးတော့ကောင်းသောအသက်တာမှာ
ပြန်အသက်ရှင်လာဖို့ဖခင်ရဲ့မျက်နာတို့ကိုသူတို့ပြန်ရှာဖို့ဖခင်သခင်ရဲ့မျက်မှောက်တို့ထဲမှာသူတို့ပြန်တိုးဝင်လာဖို့ရန်အတွက်ယိုနာကိုတရားတော်ဟောခိုင်းပါတယ်ယိုနာကလည်းဖိမလို့မဖြစ်လို့ဖခင်စကားကိုနားထောင်ပြီးတော့သူတရားတော်ဟောတယ်ဒါပေမဲ့သူတို့ပြောင်းလဲမယ်လို့သူလုံးဝမယုံဘူးဖခင်သခင်ကသူတို့ကိုပယ်ချင်ဆုံးမလာတော့မလဲဆိုပြီးကမှကြီးတဲ့ချိန်မှာဖခင်ကအဲ့ဒီလူတွေကိုမဖြည့်စည်းပဲနဲ့ဒီတိုင်းကယုဏပြန်ပြလိုက်တယ်သူတရားတော်ဟောတာကိုကြားလဲကြားတော့အဲ့ဒီမှာရှိတဲ့သူတွေအားလုံးကလူသားမကပဲနဲ့တရိษံတွေပါတခါတဲ့အစာရှောင်ပြီးတော့ဖခင်ရဲ့မျက်နှာကိုသူတို့ပြန်ရှာတယ်ဖခင်သခင်ရဲ့မျက်မှောက်တို့ထဲမှာသူတို့ပြန်တိုးဝင်တဲ့အချိန်မှာဖခင်သခင်ကပါလို့လေဆိုတော့သူတို့အထဲမှာသူတို့အပေါ်မှာဖြည့်စည်းမဲ့အကြံကိုဖခင်ကဖယ်ပြီးတော့သူတို့အပေါ်မှာသူ့ရဲ့မြစ်တာသူ့ရဲ့ကယုဏနဲ့ပြန်လွှမ်းခြုံပြီးတော့သူတို့ကိုပြန်ကယ်တင်လိုက်တာဖြစ်တယ်။ယိုနာကတော့ဘာဖြစ်စီချင်လဲဆိုရင်အဲ့ဒီနိနဝေမြို့မှာရှိတဲ့အင်မတန်မှဆိုးသွင်းတဲ့သူတွေကိုဖခင်ကဖျက်ဆီးဖို့ရန်အတွက်လိုချင်တယ်။ဒါပေမဲ့ဖခင်သခင်ကအဲ့ဒီမှာရှိတဲ့သူတွေကိုမဖျက်ဆီးဘဲနဲ့ဘာလုပ်လိုက်လဲဆိုတော့သူကိုနောင်တရပြီးတော့သူတို့အပြစ်ကိုဝန်ချတောင်းပန်ပြီးတော့ဖခင်ရဲ့မျက်မှောက်တို့ထဲမှာသူတို့ပြန်သိုးဝင်လိုက်တဲ့အချိန်မှာဖခင်ကဘာလုပ်လဲဆိုတော့သူတို့အပေါ်မှာသူပေးမဲ့အပြစ်တန်ကိုနောင်တရပြီးတော့ဖခင်ကဘာလုပ်လိုက်လဲဆိုတော့အပြစ်ပေးမဲ့ကိုစားသူ့ရဲ့ကယုဏကိုပြန်ပေးလိုက်တယ်။ယိုနာကတော့ဘာဖြစ်စီချင်းလဲဖခင်ကသူတို့ကိုဖျက်ဆီးဖို့လိုချင်တယ်။ဖခင်ကသူတို့ကိုဘာလုပ်လိုက်လဲဆိုတော့ကယ်တင်လိုက်တာဖြစ်တယ်။အဲ့ဒီအချိန်မှာယိုနာကအင်မတန်မှစိတ်တိုတယ်။အဲ့ဒီလူမျိုးတွေကိုဖျက်ဆီးရမှာအဲ့ဒီလူတွေကိုမကယ်တင်တင်ဘူးဆိုပြီးကမှဖခင်တခင်ကိုအင်မတန်မှစိတ်ဆိုးပါတယ်။ဒါပေမဲ့ဖခင်တခင်ကပါလို့လိုက်လေဆိုတော့သူ့ရဲ့နှလုံးသားကိုယိုနာကိုပြတယ်။ဘလူမျိုးပြလေဆိုတော့ကျစ်စုပြီးကိုဖခင်ကပေါက်စီတယ်။ယိုနာရဲ့အဘိုးမှာအဲ့ဒီအချိန်မှာကျစ်စုပြီးပေါက်လာတဲ့အခါမှာသူကဘာဖြစ်လဲဆိုတော့အေးများတဲ့အရတာကိုသူခံစားရတယ်။အဲ့ဒီအရေးအောက်လေးမှာကျေစုပင်အရေးအောက်လေးမှာထိုင်ရတဲ့အခါမှာအီမတန်မှဝမ်းတာတယ်အဆင်ပြေတယ်။ပြူနေတဲ့အချိန်မှာဖခင်ကပါလို့လိုက်လေဆိုတော့ဘိုးကောင်ကိုဆီလွတ်လိုက်တယ်။အဲ့ဒီကျေစုပင်ကိုဖျက်ဆီးပွေရတော့ဘိုးကောင်ကိုဖခင်ကဆီလွတ်လိုက်တဲ့အချိန်မှာအဲ့ဒီဘိုးကောင်ကသွားပြီးတော့ကျေစုပင်ကိုကိုက်ပလိုက်တယ်။အဲ့ဒီအချိန်မှာကျေစုပင်တည်သွားအောင်မနေ့ရောက်လာတော့အီမတန်မှပူပြီးနဲ့နေမင်းကြီးကသူ့အပေါ်မှာရောက်လာတဲ့အချိန်မှာအပူလိုင်းတွေသူခံစားရတဲ့အချိန်မှာသူဘာဖြစ်လာလဲဆိုတော့ဟာကျစ်စုပင်တည်သွားတယ်ကွာဆိုရအင်မတန်မှဒိုးတာထွက်တယ်အဲ့ဒီအချိန်မှာဖခင်ကယိုနာကိုစကားပြန်လာပြောတယ်နေကဆိုင်လည်းမဆိုင်ဘူးပြူးစုလည်းမပြူးစုဘူးတညာချင်းမှာပေါက်ပြီးတော့တခါတည်းပြန်တည်သွားတဲ့ဒီအပင်လေးကိုနေကနှမျိုးတယ်ဆိုရင်သူတို့လူပေါင်းများစွာကိုငါမနှမျိုးတည်ဘူးလားဆိုပြီးကမှယိုနာကိုစကားလာပြောတာဖြစ်ပါတယ်တခါတလေကျွန်တော်တို့အသက်တာထဲမှာဆုံးရှုံးသွားတယ်လို့ကျွန်တော်တို့ထင်နေချင်းကျွန်တော်တို့အသက်တာထဲမှာအစီမပြေမှုခက်ခဲမှုတွေအိုးလူတွေကကိုယ့်ကိုမတရားလုပ်တဲ့အရာတွေခံရတဲ့အချိန်မှာကျွန်တော်တို့အသက်တာထဲမှာဆုံးရှုံးသွားတယ်လို့ခံစားနေချင်းမှာဖခင်ကကျွန်တော်တို့ကိုပါကိုပြချင်လဲဆိုတော့သူ့ရဲ့နှလုံးသားကိုပြချင်ပြီးတော့ဖခင်ကကျွန်တော်တို့ကိုအဲ့လိုမျိုးကျွန်တော်တို့ရဲ့တက်တာထဲမှာဆုံရှုံမှုတွေခက်ခဲမှုတွေအစီမပြေမှုတွေကျွန်တော်တို့ရဲ့တက်တာထဲမှာဖခင်ကပါကြောင့်အဲ့ဒီအရာတွေကိုခွင့်ပြုလိုက်တယ်လေဆိုရင်ကျွန်တော်တို့ကိုဖခင်စကားပြောခြင်းလို့ဖြစ်ပါတယ်ကျွန်တော်တို့လူကအခန့်ကြီး9မှာကျွန်တော်တို့ကြည့်တဲ့ချိန်မှာလေကျွန်တော်တို့ပါတွေ့ရလေဆိုတော့ပေတရုအကြောင်းကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ပေတရုကပါလို့နေလေဆိုတော့တန်ငါတိုင်ဖြစ်ပါတယ်အဲ့ဒီချိန်မှာယေရှုကပေတရုစီရောက်ပြီးတော့မင်းရဲ့ခေပူမှာငါ့ကိုအခွင့်ပေးပါဆိုခွန်တောင်းတဲ့ချိန်မှာပေတရုကခွန်ပြလိုက်တယ်အဲ့ဒီချိန်မှာပေတရုကတညာလုံးကြိုးစားပြီးတော့ငါရှာတယ်ငါမရဘူးအဲ့ဒီချိန်မှာယေရှုကသူ့စီရောက်တဲ့ချိန်မှာပေတရုကိုစကားသွားပြောတယ်စကားပြောပြီးတော့တရားဟောတယ်တရားဟောပြတာနဲ့ယေရှုကပေတရုကိုပါလို့စီလဲဆိုတော့လူကအခန့်ကြီးငါအပိုက်ငယ်၄နဲ့ငါကျွန်တော်တို့ကြည့်တဲ့ချိန်မှာစကားတော့ပြတ်တော့အခါရင်းနဲ့ရအရတ်တို့ရွှေအောင်တော့ပိုက်ကွင်ကိုချရွေးငါ့ကိုအုံဆန်းလို့ရှီမုံအားမိန်တော်မူ၏ရှီမုံကလည်းသခင်အကျွန်ုပ်သည်တညာလုံးကြိုးစားတော်လေတကောင်မြမရပါတို့ရတွင်အမိန်တော်ရှိရင်ချပါမည်ဟုရှောက်လေသူတို့ချကြပြီလေအလွန်များစွာသောငါတို့ကိုအုံမိသည်ဖြင့်ပိုက်ကွင်သည်စုပြက်စားရှိဟာလေလုယာဒီနေရာမှာကျွန်တော်တို့ပါတွေ့ရလေဆိုတော့ပေတရုရဲ့အသက်တာထဲမှာသ
तू हतंगा दे छिते तो ना रे को फैन पी रो सावे नी ये लोटे तू आउ मे पो तू जु जी बवा पो या तो तू तोते पो या तो एडी ना लोटे अलो को जोसा पी रो ण्या मा ले मे एई बे ने आ तन्या लो जोसा पी रो लो ला के रे एडी यीशु का तू को म खो के यीशु म ला के नो तू बा फिले सो इन पोमहन ली गा या रे सावे नी ये असिम पी रे ပြောရမယ်ဆိုရင်တော့အေးအေးဆေးဆေးလှူစားလို့ရတယ်ဒါပေမဲ့တနေ့ရောက်လာတော့သူဘလောက်ပဲကြိုးစားကြိုးစားသူ့ရဲ့အတ္တတထဲမှာငါတကောင်မှမရတော့တဲ့အချိန်ရှိတယ်သူ့ရဲ့အတ္တတထဲမှာဆုံးရှုံးတယ်သူ့ရဲ့အတ္တတထဲမှာအစီမပြေမှုခက်ခဲမှုတွေဖြောလင်းချင်းမဲ့ချင်းတွေသူ့ရဲ့အတ္တတထဲမှာရောက်လာတယ်အဲ့ဒီအချိန်မှာယေရှုကယေရှုလည်းရောက်လာတယ်အစီမပြေမှုခက်ခဲမှုတွေရောက်လာတဲ့အချိန်မှာမျောလင်းချင်းမဲ့ချင်းတွေပေတရုရဲ့အတ္တတထဲမှာရောက်လာတာနဲ့ချက်ချင်းဖျားသခင်နဲ့ယေရှုခရစ်တော်လည်းအဲ့ဒီပေတရုရဲ့အသက်တာထဲကိုရောက်လာတာဖြစ်ပါတယ်။အာမင်ကျွန်တော်တို့ရဲ့အသက်တာထဲမှာလည်းအစီမပြေမှုခက်ခဲမှုဆုံးရှုံးခြင်းတွေကျွန်တော်တို့ဘဝမှာရောက်လာတဲ့အချိန်မှာကျွန်တော်တို့သိရမှာကဖခင်လည်းကျွန်တော်တို့ရဲ့အနည်းဆုံးမှာရောက်လာပြီဆိုတာကျွန်တော်တို့သိဖို့လိုတယ်။အဲ့ဒီအချိန်မှာယေရှုခရစ်တော်ကရောက်လာပြီးတော့ပေတရုကိုပြန်ပြောလဲဆိုတော့နေဟာငါ့ကိုမျှမဲ့တန်ခါတဲ့မဟုတ်ဘူး။လူကိုမျှမဲ့တန်ခါတဲ့ဖြစ်တယ်ဆိုပြီးတော့ယေရှုကပေတရုကိုလာပြောတာဖြစ်တယ်ဖခင်သခင်သူ့ကိုဖန်ဆင်းခြင်းရဲ့ရည်ရွယ်ချက်ကိုလာပြောပြတာဖြစ်တယ်ကျွန်တော်တို့ကြီးတဲ့အချိန်မှာပေတရုကသူ့ကိုသူတန်ခါတယ်လို့ပဲထင်တယ်ဒါပေမဲ့ဖခင်ကသူ့ကိုပါလို့ဖို့ဖန်ဆင်းတာလို့ဆိုရင်လူကိုမျှသောတန်ခါဖြစ်ဖို့ရန်အတွက်ဖခင်ကသူ့ကိုဖန်ဆင်းတာဖြစ်တယ်ယေရှုကသူ့ကိုလာတွေ့တဲ့အချိန်မှာဖခင်သူ့ကိုဖန်ဆင်းခြင်းရဲ့ရည်ရွယ်ချက်ကိုသူတည်သွားတဲ့အခါမှာသူဟာကပါဂျိုတဲ့တမန်တော်ကြီးဖြစ်သွားတာဖြစ်တယ်ကျွန်တော်တို့ရဲ့အသက်တာထဲမှာခက်ခဲမှုအစီမပြေမှုတွေဆုံးရှုံးခြင်းတွေမျောလင့်ခြင်းမဲ့ခြင်းတွေရောက်လာပြီဆိုရင်တေချာတယ်ဖခင်သခင်ကမိတ်ဆွေကိုတကယ်စကားလာပြောမဲ့ခြင်းရောက်ပြီဖြစ်တယ်တကယ်ပဲဖခင်ကတင့်ကိုဖန်ဆင်းခြင်းရဲ့ရည်ရွယ်ချက်ကိုပြန်လာဖော်ပြမဲ့အခြင်းဖြစ်ပါတယ်အသက်တာထဲမှာအစီမပြေမှုတွေကျုံလာပြီဆိုရင်မိတ်ဆွေကိုကျွန်တော်တို့နားလည်စီချင်တာကပါလဲဆိုရင်ဖခင်သခင်တင့်ရဲ့အနာမှာရောက်နေပြီ။ဖခင်သခင်တင့်ကိုစကားပြောတော့မှဖြစ်တယ်။ဖခင်သခင်တင့်ကိုဖန်ဆင်းခြင်းရဲ့ရည်ရွယ်ချက်ကိုပြတော့မှဖြစ်တယ်။အဲဒါကြောင့်မိတ်ဆွေကိုဒီနေ့ကျွန်တော်ခွင့်အားပေးခြင်းနဲ့ခက်ခဲမှုအစီမပြေမှုဆုံးရှုံးမှုတွေနဲ့ကြုံနေရပြီဆိုရင်စိတ်တမကြပါနဲ့စိတ်မပြေပါနဲ့ဖခင်သခင်ရဲ့မျက်မှောက်တော်ထဲမှာပြန်တိုးဝင်အားလို့အားပေးနေဒီနေ့နှုတ်ကပတ်တော်ကိုဒီလောက်နဲ့ဝင်ရချင်ပါတယ်အားလုံးပုံမှာဖခင်သခင်သူကောင်းချီးပေးပါစီ